မင်္ဂလာပါကျွန်တော်ဒီနေ့ပြောချင်တဲ့အကြောင်းအရာလေးတွေရှိတယ်ပေါ့နော်အဲ့အကြောင်းအရာလေးတွေကကျွန်တော်ဒီအကြောင်းအရာ3ခုလောက်ကိုကျွန်တော်က knowledge share အနေနဲ့ sharing လုပ်ပေးချင်တာဖြစ်တယ်ပေါ့နော်အဲ့တော့တို့ဒီအခုလက်ရှိမှာကျွန်တော်တို့စီးနေတဲ့ဒီစပိန်နေရှိမယ်ကားတွေရှိမယ်ဆိုင်တဲ့မှာဒီစပိန်ပေါ့နော်စပိန်ကိုကျွန်တော်တို့ဒီမြင်တွေ့နေရတဲ့စပိန်ကိုဘယ်သူတွေကထွင်ခဲ့တာလဲပင်နိုင်ငံသားလဲပေါ့နော်ဒီမှာဆိုရင်ဒီက Voron von Drein ဆိုတဲ့လူကဒီဂျာမန်လူမျိုးပေါ့သူကအဲ့လူကဒီနှစ်ပိန်တက်စပိန်ပေါ့နော်စပိန်မှာဟိုမှာသူကနှစ်ပိန်တက်စပိန်ကို18ရာစုအတွင်းမှာဒီသူတီထွင်ပြီးခဲ့တဲ့ဟာပေါ့နော်ပို့ပြီးတော့ကျွန်တော်တို့အနေနဲ့အခုနောက်ပိုင်းဆိုရင်ဒီ battery လျှက်စပိန်လို့ပုံစံမျိုးတွေထွက်လာတယ်ပေါ့နော်ဒီပုံမခင်မီတဲ့ဒီနီးပညာရည်နဲ့ပို့ပြီးတော့အစဉ်ပြေကိုဖန်တီးလာဖန်တီးလာနိုင်ကြတယ်ပေါ့နော်သူရဲ့ဒီနှစ်ပိန်းတက်စပိန်ရဲ့ကိုယ်တွေကအရင်တော့လှုပ်တုံးကတော့တစ်သားနဲ့လှုပ်ထားတာဖြစ်တယ်ပေါ့နော်အဲ့တော့စီးတဲ့လူကဒီခုံပေါ်မှာထိုင်ပြီးတော့ဒီခြေဘဝနဲ့မြေကြီးကိုဘယ်ညာရပ်သွားရတဲ့ပုံစံမျိုးဖြစ်တယ်အဲရပ်သွားရတယ်ပေါ့နော်နောက်ပိုင်းမှာတော့ဒီ Mark Million Million လို့ခေါ်တဲ့ဒီစကော့လူမျိုးတယောက်က1840ခုနှစ်တဝိုက်မှာပေါ့နော်ဒီနောက်ဘိန်းဝင်ရိုးပေါ်မှာသူကဘာလေးတင်လက်တက်လိုက်လဲဆိုတော့ခြေနင်းလေးတက်ပြီးတော့ပြုပြင်ပြီးတော့တုံးခဲ့တယ်ပေါ့နော်အရင်တော့ဒီမြေကြီးကိုရက်ပြီးတော့သွားရတာမရှိတယ်နောက်ဘိန်းနောက်ပိုင်းကျတော့ဒီ1840ခုနှစ်တဝိုက်မှာပေါ့နော်နောက်ဘိန်းဝင်ရိုးပေါ်မှာခြေနင်းလေးတက်ထည့်ပြီးတော့ဒီပြုပြင်တုံးခဲ့တယ်ပေါ့နော်နောက်ထပ်25နှစ်အကြာမှာတဲ့ဒီပြင်သစ်လူမျိုး Lord Lehman ကရှေးဘိန်းမှာခြေနင်းထက်ပြီးတော့ဒီ bicycle လို့ခေါ်တဲ့ဒီဘိန်းနှဘိန်းပါတဲ့ဘိန်းနှဘိန်းပါတဲ့စပိန်လို့အမည်ပေးလိုက်တယ်ပေါ့နော်သူကဒီ25နှစ်ကြာမှမှဒီပြင်သစ်လူမျိုးလော်မန်ကနာမည်ပေးလိုက်တယ်ပေါ့နော်အဲ့ဒီမှာသူကဘိန်းနှဘိန်းပါတဲ့ဟောင်းမှာသူကဘိုင်ဆိုတာနှစ်ခုပေါ့နော် cycle ဆိုတာကကျတော့ swine လို့ပြောထားတယ်ပေါ်ပါပြီးတော့ဒီ smoke တန်ပါတဲ့ rubber ဘိန်းတွေတက်ဆင်ထားတဲ့ဒီစပိန်တွေကို1868ခုနှစ်မှာစပြီးတော့ထုတ်လုပ်လာခဲ့ကြတယ်ပေါ့နော်ဒါကြတော့စပိန်နဲ့ပတ်သက်လို့ဘယ်သူတွေရတည်ရှင်ခဲ့လဲဘယ်သူတွေရဆက်ပြီးတော့ modify ထပ်လုပ်လိုက်တယ်ပေါ့နော်ထပ်လုပ်ခဲ့လဲဆိုတော့အကြောင်းအရာလေးကိုကျွန်တော်က sharing လုပ်ပေးတာဖြစ်တယ်ပေါ့နော်ဟုတ်ပြီနောက်တစ်ချက်အနေနဲ့ကကြတော့ကျွန်တော်တို့ဒီသွေးလှည့်ပတ်ပုံကျွန်တော်တို့ခန္ဓာကိုယ်ထဲမှာဒီသွေးလှည့်ပတ်ပုံတွေရှိရပေါ့နော်အဲဒီသွေးလှည့်ပတ်ပုံတွေဘယ်သူတွေရရှာပြီးရှာဖွေတွေ့ရှိခဲ့တာလဲပေါ့နော်ကျွန်တော်ဒီမှာပြောပြပေးပါမယ်နော်ဒီမှာ William Harvey ဆိုတဲ့ဒီအင်္ဂလိပ်လူမျိုးရှိတယ်သူကဒီဆရာဝန်ပေါ့နော်သူလူခန္ဓာကိုယ်ထဲကဒီသွေးလှည့်ပတ်ပတ်ပုံကိုပထမအဦးဆုံးတွေ့ရှိခဲ့တဲ့လူသူကဒီအချိန်ကြာမြင့်စွာနဲ့ပေါ့နော်ဒီနှလုံးနဲ့သွေးကြောတွေရဲ့လှုပ်ဆောင်မှုကိုသူကသူ့စေတနာပြုလုပ်ခဲ့တဲ့သူဖြစ်တယ်ဒီနောက်ပြီးတော့ပြန်လာတဲ့ Greek လူမျိုးပေါ့နော်ခန္ဓာဗေဒပညာရှင် Galen ကဒီလူခန္ဓာကိုအတွင်းကရုပ်ဝတ္ထုတွေရဲ့လှုပ်ဆောင်ပုံကိုဆိုပြီးတော့သူကအစောပိုင်းလေ့လာခဲ့တဲ့သူဖြစ်တယ်။သူကဒီလူခန္ဓာကိုယ်ထဲမှာဒီဝိညာဉ်တွေရာသွေးလွတ်ကြောတွေတင်ပြီးတော့သွေးပြန်ကြောတွေ nap ကြောတွေထဲမှာဒီအတက်အဆင်းလုံနေကြတယ်လို့ကြေညာခဲ့တယ်ပေါ့နော်။ဒီယူဆကိုလူတွေကဒီနှစ်ပေါင်းကြာတော်တော်ကြာကြာထိကိုလက်ခံခဲ့ကြတယ်။သွေးတွေရာဒီနှလုံးသွေးပြန်ကြောတွေနဲ့သွေးလွတ်ကြောတွေတဲ့ဟိုတဲ့ဒီလားရတစ်ခုတည်းပဲဟိုပေါ့နော်ဥတီစီးဖြတ်နေတယ်ဆိုတော့ဒီအယူဆကိုဝီလီယမ်ဟာဗေးကအဆုံးသက်ချောကင်ပေးခဲ့တယ်ပေါ့နော်။အဲနောက်နှလုံးမှာရှိတဲ့အဆိုးရှင်တွေရဲ့ဒီလှုပ်ဆောင်ပုံစနစ်နဲ့ဒီသွေးပြန်ကြောတွေကသွေးတွေကိုစန့်ကျင်ဘက်စီးချောင်းတစ်ခုစီစဉ်မသွားစေဖို့အတွက်ဆိုပြီးတော့ကာကွယ်ပေးထားတယ်လို့ပြောခဲ့တယ်ပေါ့နော်။ဒါကြတော့ဒုတိယတစ်ချက်ပေါ့။နောက်တစ်ခုကကြတော့ဒီစာအုပ်တွေကျွန်တော်ဖတ်နေတဲ့စာအုပ်တွေရှိမယ်အဲ့ဒါတွေကိုဘယ်တော့ကစပြီးတော့ပုံနှိပ်ခဲ့တာလဲပေါ့နော်စာအုပ်တွေကိုပထမဦးဆုံးပုံနှိပ်ခဲ့တဲ့နိုင်ငံကဒီတရုတ်နိုင်ငံနဲ့ကိုရီးယားနိုင်ငံတွေဖြစ်ကြပါတယ်အဲ့တော့ရှေးအစုနှစ်အတွင်းမှာပုံနှိပ်ခဲ့တာဖြစ်တယ်လူတွေသိထားကြတဲ့ပထမဦးဆုံးစာအုပ်တွေဟာအလေးလိုက်ဖြစ်တယ်ပေါ့နော်အတွင်းစာမျက်နှာပေါ်မှာကဒါတစ်သားဒီဘလောက်တုံးပုံစံလေးတွေနဲ့စာတွေကိုရိုက်နှိပ်ထားတယ်အဲ့တော့တိုးရည်တွေစိတ်ရည်တွေကိုအသုံးပြုပြီးတော့လည်းဒီစာကြွန်လွာတလေးရေးခဲ့တယ်တဲ့စာပုံနှိပ်ထားတဲ့စကူတွေကိုအရွယ်တူဒီစာရွက်လေးတွေဖြတ်တောက်ပြီးတော့ပုံနှိပ်ထားတဲ့ဒီစာမျက်နှာမှာတစ်ဖက်သက်ဒီတစ်ဖက်သက်အစင်လိုက်စီပြီးတော့တရည်ဂျိုးပြားရည်နဲ့ချုပ်ထားတဲ့ဒီစာအုပ်တွေဟာတဲ့ပထမအဦးဆုံးပေါ်ပေါက်လာတဲ့စာအုပ်တွေဖြစ်ပါတယ်တဲ့စကူနဲ့မင်းကိုတည်ထွင်ခဲ့တာလည်းတရုတ်တွေပဲဖြစ်တယ်ပေါ့နော်ဒီကြွေရည်သွန်းပုံနှိပ်စလုံးကို1050ခုနှစ်ကဒီတရုတ်ပြည်မှာတည်ထွင်အသုံးပြုခဲ့တယ်အဲ့ဒီနောက်မှာကိုရီးယားတွေကဒီတတ်ထုပုံနှိပ်စလုံးတွေကိုအသုံးပြုခဲ့ကြပါတယ်တဲ့သူတွေအသုံးပြုပြီးတော့အချိန်ကာလအများကြီးကြာပြီးတဲ့အခါမှာဒီဥရောပနိုင်ငံတွေမှာသုံးလာနိုင်တာဖြစ်တယ်အဲ့တော့1450ခုနှစ်လောက်ကဒီဂျာမနီနိုင်ငံမှာဒီလိုပထမဆုံးစာအုပ်တွေကိုပုံနှိပ်ခဲ့ကြတယ်လို့ပြောတယ်ပေါ့နော်ကျွန်တော်ဒီအရာတွေကတော်တော်ဒီအများကြီးပဲပေါ့နော်အချက်လက်တွေကဒီဘုဒ္ဓရာပေါ်ရာဖြစ်တယ်အဲ့ဒါကြောင့်ကျွန်တော်ကဒီပြန်ပြီးတော့ဖတ်ပြတယ် sharing လုပ်ပေးတာဖြစ်တယ်ပေါ့နော်အားလုံးပဲကျေးဇူးတင်ပါတယ်